ကျွန်တော်တို့တော့အချိန်နဲ့ရာသီဥတုကိုမေ့စေတဲ့နေရာဆိုရင်ပင်လယ်ကိုပဲညွှန်းရပါလိမ့်မယ်ဒီပင်လယ်ပြင်ကြီးဟာစော်စားနေတဲ့ကလေးတွေအတွက်တော့ကြီးကျယ်ခမ်းနားတဲ့ကစားကွင်းကြီးလည်းဖြစ်တယ်လို့ကျွန်တော်ကိုယ်တိုင်တောင်ခြေပလာနဲ့တဲတောင်မြေပေါ်မှာခြေရာရီထားခဲ့ရင်အားရပါရပြေးလွှားခဲ့တဲ့နေရာပါပြားလဲနေတဲ့ကောင်းကင်ကြီးနဲ့အပြားရင်လှပနေတဲ့နေရာဆိုရင်လည်းမမားပါဘူးအတကင်းစွာစော်ကစားနေတဲ့လူတွေရဲ့အပြုံးတွေအပြင်ဒီနေရာမှာရင်ထဲကိုငြင်းအေးသွားရလောက်အောင်အထိပင်လယ်ပြင်ကမော်ဆန်လွန်းလာပါတယ်ကမ်းခြေကနေအစုံမဲ့ရေပြင်ကျကြီးကိုမြေကြည့်လိုက်တဲ့အခါမှာတော့တွေးမိတာတစ်ခုပဲရှိပါတယ်အဲ့ဒါကတော့ဟောဒီကဘာကြီးထဲမှာကျွန်တော်တို့ဟာဘလောက်တောင်သေးငယ်တဲ့ဖြစ်တည်မှုတွေလဲဆိုတာပါပဲကျွန်တော်ကကြပြာရီစာရီမခွဲတတ်ပင်လည်းဒီပင်လယ်ပြင်ကြီးကိုမြင်ခဲ့ရပြီးပျော်ခဲ့ရတဲ့အခိုက်အတန့်တွေကတကယ်ကိုတန်ဖိုးရှိခဲ့တဲ့အခြေအနေဖြစ်ခဲ့ပါတယ်